မင်္ဂလာပါဒီနေ့ကာကွယ်ဆေးလေးအကြောင်းနည်းနည်းလေးပြောခြင်းလို့ပါဆောဆောပဲကျွန်တော်တရင်မှပြောရတယ်ကျွန်တော်တို့ဝန်ကြီးချုပ်ကပြောတယ် Indian variant variant ပေါ့နော် Indian အသွင်ပြောင်းပိုးဆေးကတဲ့ကာကွယ်ဆေး effect ဖြစ်တယ်လို့ပြောတယ်အခုလန်ဒန်မှာ Indian အသွင်ပြောင်းဆေးတွေကူးစက်နေတယ်အဲ့မဲ့အဲ့ဒီကူးစက်မှုကတောက်လျှောက်ထောင်ပြီးမတက်သွားဘူးပေါ့ဆိုတော့တော့ shop price မဖြစ်ဘူးအဲ့တော့လန်ဒန်မှာကျွန်တော်တို့အရွယ်ရောက်ပြီးတဲ့လူ80ရန်ကုန်လို့ကိုကာကွယ်ဆေးထိုးပေးပြီးသားပြီးဖြစ်တယ်ဒီ UK နိုင်ငံမှာပေါ့အဲ့တော့ပထမ dose ကို80ရန်ကုန်ထိုးပေးသားဖြစ်တဲ့အတွက်ဒီကူးစက်တဲ့လူတွေဆေးရုံတက်တဲ့လူတွေအမြောက်များမတွေ့ရတဲ့အတွက်မတွေ့လာရတဲ့အတွက်ဒီကာကွယ်ဆေးဒီအခုလက်ရှိနေတဲ့ကာကွယ်ဆေးများပေါ့နော်မိုဒါနာရယ်မိုဒါနာမဟုတ်ပါဘူးဖိုင်ဇာရယ်ဒီအောက်စ်ဖို့အက်စဇန်နီကာအခုအသွင်ပြောင်းသွားသောအေဒီယာအသွင်ပြောင်းဆေးကို effect ပေါ့နော်ဟိုလည်းပေါ့ထိရောက်တယ်ဆိုပြီးတော့ပြောဆိုသွားတယ်ကဝန်သားဇာတ်တည်းမနော်မကြခင်တော့တို့အတိအကျထုတ်ပြမှာပါအဲ့တော့ဝန်သားဇာတ်တည်းအနေနဲ့အခုကျွန်တော်တို့ထိုးပေးနေသောကာကွယ်ဆေးများသည်အသွင်ပြောင်းအိန္ဒိယကိုဗစ်အသွင်ပြောင်းကိုထိရောက်မှုရှိတယ်လို့ဝန်ကြီးချုပ်ကပြောပါတယ်ดาวว่าได้อย่างตะเรมาเจ้ากากุซีทุนได้หลุนยาทุซีขึ้นมาเลยรอบที่2ก็တော့อเนถาเลยบ่ตัวไลน์กาลาဖြစ်တဲ့အတွက်ဒီလိုပဲတက်တိတ်ဆိတ်ဆိတ်ဖြစ်มาပဲလीကျွန်တော်တို့ကကျင်းပင်ဘောဆန္ဒပြတဲ့အချိန်မဟုတ်ဘူးလေအပြောင်းလဲတွေမှာတော့ဒီလိုပဲဖြစ်တတ်တယ်ကျွန်တော်တော့မမှီဘူးပေါ့လေဒါပေမဲ့စာအုပ်တွေမှာဖတ်ရသလောက်မြန်မာနိုင်ငံလွတ်လပ်ရေးဒုတိယကမ္ဘာစစ်ကာလမှာလည်းဒီလိုပဲနေမှာပါဒီကကျွန်တော်ပြောသလိုပဲNLD ပါတီကတိုက်နေသူ၏ NLD ပါတီကဦးဆောင်နေသူ၏နိုင်ပါပါမြန်မာနိုင်ငံအပြောင်းလဲကိုအမြဲတမ်း NLD ပါတီကအမြဲတမ်းလုပ်ပေးနေတာပါ NLD ပါတီစတင်ပေါ်ပေါက်လာတဲ့ကနေယနေ့ထိဒီမိုကရေစီကိုသွားပြီးဒီမိုကရေစီအတွက်ကိုပဲအမြဲတမ်းပြောဆိုတိုက်ပွဲဝင်ခဲ့တာပါအဲ့နေရာမှာမှအသွင်ပြောင်းဒီမိုကရေစီမဟုတ်ပါဘူးဒီမိုကရေစီမှာလဲကိုဗစ်လိုပဲမျူတေးရှင်းဖြစ်တယ်အသွင်ပြောင်းသွားတယ်အဲ့ဒီအသွင်ပြောင်းတွေကိုဖန်တီးတဲ့လူကဖန်တီးပြီးအဲ့ဒီအသွင်ပြောင်းလဲမှုကနေပြီးတော့အခွင့်အရေးယူပြီးပျော်ရွှင်နေတဲ့လူတွေကပျော်ရွှင်နေကြတယ်အဲ့ဒီအသွင်ပြောင်းနိုင်ငံရေးသမားတွေအဲ့ဒီအသွင်ပြောင်းအသွင်ပြောင်းဒီမိုကရေစီတွေကမူရင်းဒီမိုကရေစီမူရင်းအခြေခံလူအခွင့်အရေးများမူရင်းလူတွေရဲ့လွတ်လပ်စွာပြောဆိုခွင့်တွေမူရင်းလူတွေရဲ့လွတ်လပ်စွာတင်ပြမှုတွေမူရင်းလူတွေရဲ့တရားမျှတမှုတွေမူရင်းလူတွေရဲ့ငြိမ်းချမ်းစွာနေထိုင်နိုင်မှုတွေမူရင်းလူတွေရဲ့ငြိမ်းချမ်းစွာစီးပွားရှာခွင့်တွေမူရင်းလူတွေရဲ့ငြိမ်းချမ်းစွာစီဝါရှာစီဝါရေလောက်ခွင့်ဒီအလောက်ကင်ရရှိခွင့်ဒီအဲ့ဓာတွေကိုဖျက်စီးလူတွေရဲ့မျောလင်းချက်တွေကိုဖျက်စီးလူတွေရဲ့ရွယ်ချက်တွေကိုဖျက်စီးလူတွေရဲ့ဘဝတွေကိုဖျက်စီးလူတွေရဲ့ဆန္ဒတွေကိုဖျက်စီးတဲ့အဲ့ဒီအသွင်ပြောင်းဒီမိုကရေစီတွေ့တွင်အောင်နေတဲ့လူတွေကကြတော့ဘာကာကွယ်ဆေးမှမရှိမနိုင်ဘူး
အခု covid အသွင်ပြောင်းကိုတော့အခုကျွန်တော်တို့ဖော်ထားတဲ့ကာကွယ်ဆေးတွေကယခုထိကာကွယ်ပေးနိုင်တယ်အဲ့ဒီဒီမိုကရေစီအသွင်ပြောင်း mutation ဖြစ်သွားတဲ့ဒီမိုကရေစီပေါ့မူရင်းနိုင်ငံအနောက်နိုင်ငံလာတဲ့ဒီမိုကရေစီတွေကိုအသွင်တွေပြောင်းပြောင်းသွားတာ version တွေပြောင်းသွားတာအဲ့မှာမူရင်းကတော့တမျိုးတည်းရှိတယ်ဗမာလိုပြောရင်တော့ copyright တွေ copyright လုပ်ရင်လုပ်ရင်နဲ့ကူးရင်ကူးယူရင်နဲ့ကူးရင်နဲ့ကူးရင်နဲ့အနေထားကအမှန်တကယ်ကမူရင်းဒီမိုကရေစီနိုင်ငံတွေမှာလူတွေရဲ့လိုအပ်ချက်တွေလူတွေရဲ့အခွင့်အရေးတွေလူတွေရဲ့လွတ်လပ်မှုတွေလူတွေရဲ့လွတ်လပ်စွာပြောဆိုမှုတွေလူတွေရဲ့ဝင်ငွေတွေကောင်းလာတယ်လူတွေရဲ့ quality of life တွေကောင်းလာဖို့အတွက်ပဲ upgrade တိုးတက်သွားတာဒါမဲ့အသုံးချခြင်းနဲ့နိုင်ငံတွေမှာအထူးသဖြင့်မြန်မာနိုင်ငံမှာရှိတဲ့အုပ်ချုပ်သူတွေကကြောင့်ရဲ့လှုပ်ရှားနေတဲ့နိုင်ငံရေးသမားတွေရဲ့နိုင်ငံရေးသမားအမိခံပြီးတော့ပူပေါင်းနေတဲ့လူတွေဒီကအဲ့ဒီဒီမိုကရေစီကိုသူတို့အလိုကျအတိတ်ပဲဖွေဆိုပြီးအသွင်တွေပြောင်းသွားကြတယ်အဲ့ဒီလူတွေအတွက်မှစိတ်မရှိတော့ဘူးအသွင်ပြောင်းမျူတေးရှင်းဖြစ်သွားတာပြောချင်တာကလုတ်ကျင်တဲ့ချိန်လုတ်မယ်တတ်ကျင်တဲ့ချိန်တတ်မယ်ဖန်းကျင်တဲ့ချိန်ဖန်းမယ်စီးကျင်တဲ့ချိန်စီးမယ်ထုတ်ကျင်တဲ့ဥတွေတုံးမယ်သဘောကြိုက်တာလုံးအဲ့ဒါ mutation အသွင်ပြောင်းသွားတာသဘောဒီငါပြောတဲ့အတိုင်းလုပ်အဲ့ဒါကိုလေစောစောတုန်းကဒီမိုကရေစီလို့တွေ့တွေ့အောင်နေတဲ့နိုင်ငံရေးပါတီတွေကဒီမိုကရေစီကြည်စင်နေဒီမိုကရေစီပေါ်အလကမှာဒါတွေကတွေးဆောင်ဆွေးနွေးဝေးစပွဲဝိုင်းနေသွားမယ်ဒီမိုလွတ်တော်ပြန်ပါလွတ်တော်နိုင်ငံရေးပြည်သူတွေရဲ့အတွက်ငြိမ်းချမ်းရေးပြည်သူအတွင်းနေပြောင်းပြီးတော့အမှန်ကတော့ပလင်းတူဘူးဆိုတယ်နိုင်ငံရေးကိုလှည့်စားနေတာတွေတို့တော့ NLD ပါတီကတော့စတဲ့ကယနေ့ထိပြည်သူတွေအတွက်ပဲလုပ်နေတယ်တိုင်းပြည်ကိုမူရင်းဒီမိုကရေစီလမ်းကြောင်းအနေနဲ့သွားဖို့အတွက်အမြဲတမ်းတည်ဆောက်ပေးနေတယ်။အဲ့ရနေမှာသူတို့တွေစိတ်ကူးယဉ်ခဲ့တဲ့တစ်ချိန်ကဒီမိုကရေစီကျင့်စဉ်ကို2008ကိုလက်ခံခဲ့တယ်။ဦးဝင်းတင်အတန်းတန်းပြောနေတာတော့လက်ခံခဲ့တယ်။အဲ့ဒီလက်ခံပြီးတဲ့ကာလမှာအဲ့ဒီမိုကရေစီကိုတ냐အတိုက်ခံလိုက်ရတယ်။အနိုင်အကျင့်ခံလိုက်ရတယ်။အခါမှာတော့ပြက်ပြက်သားသား NLD ပါတီကဦးဆက်လက်ပြီးတော့သူလုံးစရာရှိတဲ့အလုပ်ကိုဆက်လုပ်နေတယ်။ဇိုလိချင်းက NLD ပါတီဆိုတာပြည်သူအများဆုံးထောက်ခံမှုရထားသောပါတီ။ပြည်သူအများဆုံးပါတီဝင်ရှိသောပါတီ။အဲ့ဒီမှာဒီမိုစီစနစ်ကိုတူတင်လက်ခံထားတဲ့ပါတီ။သို့သော 100% အနောက်နိုင်ငံဒီမိုကရေစီလို့အနောက်နိုင်ငံလူ့အခွင့်အရေးလို့အထွေးအခေါ်မျိုးကတော့မရသေးဘူး။ဘာဖြစ်လို့မရတာလဲ။ကျွန်တော်ပြောသလိုပဲပိတ်မှောင်ထားတဲ့ education ပညာရေးစနစ်ပိတ်မှောင်ထားတာနော်ပိတ်ထားတာအဲ့ဒီပိတ်ထားတဲ့ပညာရေးစနစ်မှာသူတို့လည်းအဲ့ဒီမှာပဲပညာရေးသင်ခဲ့ရတာလीအဲ့ဒီပိတ်မှောင်ထားတဲ့ပညာရေးစနစ်နဲ့မတရားလုပ်ထားတဲ့ကျွံပညာရေးစနစ်မှာပဲလွန်ခဲ့တဲ့အနှစ်20 30 40လုံးသူတို့လည်း50လုံးကြီးပြင်းခဲ့ရတယ်သင်ကြားခဲ့ရတဲ့အတွက်သူတို့ရဲ့အတွေးခေါ်အဲ့ဒီပိတ်မှောင်ထားတဲ့ကျွံပညာရေးစနစ်ကနေယနေ့ pure democracy ဒီမိုကရေစီအစ်စ်ကိုตายาတော့လူပေါင်ကိုသွားဖို့အတွက်သူတို့ဖောက်ထွက်နေတာအဲ့တော့ NLD ပါတီကိုပြည်သူများကထောက်ခံနေ NLD ပါတီဥဆောင်နေတယ်ပြောချင်တာကမြန်မာအများစုကထောက်ခံထားသောတွန်လိုင်းဒီမိုကရေစီနဲ့တစ်ဖက်ကရှင်ပြိုင်နေကြပြီဒါဆိုရင်အများစုကဖြစ်တဲ့အတွက်နိုင်ပြီ88မှာအများစုမဟုတ်ဘူးဘာလို့လဲ88မှာအားလုံးဒီအခုအသွင်ပြောင်းနေသောဒီမိုကရေစီကိုလက်ခံယုံကြည်ပြီးတော့မှိန်စားဂိမ်းစားပေါ့ဗျအဲ့တော့ကျွန်တော်အမြင်ကတော့ NLD ပါတီဥဆောင်ပြီး NLD အများစုကဥဆောင်ပြီးပြည်သူအများစုကဥဆောင်နေတဲ့အတွက်စသောတော့လို့ဒီမိုဒီကျင့်စဉ်ဆိုပြီးတော့
အသင်ပြောင်းအလိန်ပြောင်းပေါ့နော်အဲ့ဒီနိုင်ငံရေးသမားများနဲ့တော့မတူပါဘူးဆိုတာကအဲ့ဒီအသင်ပြောင်း mutation politics ပေါ့နော်နိုင်ငံရေးနဲ့ပတ်သက်ပြီး mutation အသင်ပြောင်းသွားသောဒီမိုကရေစီကျင့်စဉ်ဒီမိုကရေစီကျင့်စဉ်ဆွေးနွေးမယ်ငြိမ်းချမ်းမယ်အတားတွေကြီးကြတော့ပြောချင်တာကတစ်ဖက်ကစစ်ကောင်စီကဖန်တီးထားသောစစ်ကောင်စီရဲ့ရုပ်သေးရုပ်တွေစစ်ပောင်စီရဲ့အစ်စ်ရဲ့အကိုင်းခက်တွေစစ်ကောင်စီဝင်တွေဦးဆောင်နေတဲ့နိုင်ငံရေးပါတီများကတော့နိုင်ငံရေးအခင်းအကျင်းတစ်ခုနဲ့ mutation ကြောက်ကြလိမ့်မယ်အဲ့ဒီမှာတာယာသောဒီမိုကရေစီကိုလက်ခံယူကြည်ကြတော့ပြီးတော့ဒီမိုကရေစီအစ်စ် mutation အတုကိုလက်မခံကြတော့အန်ဒီပါတီဝင်တဲ့ NUG အဖွဲ့ဝင်များပြည်သူများကတော့ဆက်လက်ပြီးတော့တော်လိုင်းကြီးကာလမှာတော်လိုင်းကြီးဆက်လုပ်နေတဲ့အတွက်ကျွန်တော်တို့ဒီ the beginning of the end အဆုံးတစ်ခုကိုသွားဖို့အတွက်စနေပြီအဲ့ဒီချိန်မှာတပြိုင်နဲ့တည်းမှာကျွန်တော်တို့ဒီ the beginning of the victory အောင်မြင်မှုကိုသွားဖို့အတွက်စနေပြီအဲ့တော့စပြီးရင်ကျွန်တော်တို့ကနှစ်ခုလုံးတပြိုင်တည်းဖြစ်တယ်။စပြီးရင်ကျွန်တော်တို့ကဆုံးရမှာ။စပြီးရင်ဆုံးရမှာဖြစ်တဲ့အတွက်အဆုံးအတွက်အဆုံးတော့ဆိုတာစတာပြီးဖြစ်တဲ့အတွက်ပြတ်သုံးခြင်းကိုစတာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီပြတ်သုံးမှုကိုသွားမယ်။အနိုင်တိုက်ပွဲကိုစတာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဆုံးဒီအနိုင်ဖြစ်မယ်။ဆိုလိုချင်တာကသူတို့ရဲ့ပြတ်ဆုံးခြင်းအစကိုရောက်နေပြီသူတို့ဒီပြတ်ဆုံးအောင်ဆိုင်သွားမယ်ကျွန်တော်တို့ရဲ့အောင်ပွဲဒီမိုကရေစီအောင်ပွဲတော်လှန်ရေးအောင်ပွဲတာယာသောလူပောင်ကိုသွားမယ်အောင်ပွဲညာစနေပြီစတဲ့တော့ကျွန်တော်တို့ကထောင်တက်မယ်ကျွန်တော်တို့ရဲ့အဆုံးဒီအောင်ပွဲသူတို့ရဲ့အဆုံးဒီအရှုံးကြဆုံးခြင်းပြတ်ဆုံးခြင်းအဲ့တော့အဲ့ဒီအကူဘသူဥဆောင်နေလဲ NLD ပါတီဥဆောင်သောမြန်မာနိုင်ငံမှာစစ်မှန်သောဒီမိုကရေစီနဲ့စစ်မှန်သောတာယာသောလူပောင်ကိုအမှန်တကယ်လူချင်းပြီးအဲ့ဒီစနစ်ဆိုးကိုနှိမ့်ဆက်ညှဉ်းပန်းဖျက်ဆီးနေတဲ့လွန်ခဲ့တဲ့အနှစ်60လုံးနဲ့၎င်းတို့ရဲ့အပေါင်းပါနိုင်ငံရေးပါတီများနိုင်ငံရေးသမားများနဲ့အသွင်ပြောင်းဒီမိုကရေစီများရဲ့ကြာဆုံးခံစနေပြီကျွန်တော်တို့ရဲ့အောင်ပွဲစာနေပြီအဲ့တော့တို့လည်းစားထားတဲ့အတွက်တို့ရဲ့အဆုံးဒီကြာဆုံးခြင်းကျွန်တော်တို့ရဲ့အဆုံးဒီအောင်မြင်ခြင်းဒီနှစ်ခုတော့ crossing စာနေပြီတို့က graph ကိုအောက်ဆင်းနေပြီကျွန်တော်တို့က graph ကိုတက်နေပြီဒီတွေဒီတွေအဲ့ဒီအသွင်ပြောင်းနိုင်ငံရေးပါတီများအသွင်ပြောင်းနိုင်ငံရေးသမားဆိုသောပုဂ္ဂိုလ်များကိုကူးဆိုင်စရာမလိုပဲစိတ်အေးချမ်းသာစွာနဲ့မိမိလိုစရာရှိတာများကိုဆက်လက်လုပ်ကိုင်ပြီးအောင်ပွဲတရင်များကိုဆက်လက်စောင့်မျှော်ကြပါလို့ပြောကြလိုရင်းမင်္ဂလာပါကျွန်တော်အလုပ်ဝင်ရမှာဖြစ်တဲ့အတွက်မင်္ဂလာပါ